ထောက်ကြပုံမြင်ပြဿနာကဘာလဲဆိုဒီကောင်တွေက Arabic ကလာတာ Arabic ဆိုတာအဲ့လိုဟုတ်တယ် Arab တွေကလာအဲ့ဒီကောင်တွေကဘာပြဿနာရှိလဲဆိုတော့သူတို့ကဒီအမျိုးသမီးတွေကိုနှိမ်တာလေအဲ့လိုမျိုးများတယ်အဲ့လိုသိလားအဲ့လိုဖတ်ကြည့်ကွာအမှဆိုစဉ်းစားကြည့်လိုက်မင်းဖောက်ပြန်လို့ရှိရင်အမျိုးသမီးပဲကွာအဲ့လိုဖောက်ပြန်တယ်ကွာအမျိုးသမီးပဲဖောက်ပြန်တယ်ကွာပြီးလို့ရှိရင် तू ဖောက်ပြန်ပြီး तू ယောက်ျားမိသွားတယ်ကွာဆိုကြပါစို့မိသွားလို့ရှိရင်ဒီကောင်ကကျမကိုအဲ့လိုမျိုးဘာလုပ်ပါတယ်အဲ့လိုမျိုး तू ကြည့်လိုက်ရှိရင်အမျိုးသမီးတွေကမင်းतू ကဘာသာပြန်ရှိတယ်တစ်ထောင်ညပုံဘာသာပြန်ဆိုတာရှိတယ်ကွာတခင်တန်းထွန်းလားမသိအဲ့လိုဘာသာပြန်ဒါပေမဲ့ तू မပြီးွားလို့ပြောဒါပေမဲ့ကွာစဉ်းစားဖတ်ကြည့်ကွာဖတ်လို့မကောင်းဘူး तू အဲ့လိုတအားကွာငါတို့ခင်းနေကြရင်ကွာအဲ့လိုအမျိုးသမီးတွေကိုဒီကောင်ကအဲ့လိုစော်ကားတာကွာလို့ပြောကွာဒီလားဒီဖက်ကြီးကွာဘလုံးကဖီးမလာဘူးလို့ပြောကွာပြောချင်တာကွာတစ်ဖက်တက်ကြီးကွာဟိုပဲယောက်ျားတွေကပဲမှန်တော့မိန်းမတွေကအမြဲမှားတယ်မိန်းမဆိုအဲ့ဒီတွေကပုံပြတွေကမိန်းမအမြဲဖောက်ပြန်တာငါကြည့်တာအမြဲဖောက်ပြန်တာကွာယောက်ျားတွေလည်းဖောက်ပြန်မယ်အဲ့လိုမျိုးကွာလိန်လေမယ်ကွာအဲ့လိုမျိုးမျိုးသူကြီးအတုံးမကြောက်အဲ့လိုမျိုးအဲ့လိုသူတို့တွေကအဲ့ကြည့်ပြီးငါတို့တိတာတိနိုင်တယ်ဘာဖြစ်လို့လဲဆိုတော့မင်း Arab community ပေါ့နော်ဒီအဲ့ဒီခေတ်တုန်းကပြောတာပါအခုတော့မဟုတ်တော့အဲ့တော့ဆိုလို့ရှိရင်မင်းကြီးကွာအမျိုးသမီးဆိုစာမတင်ရတာတော့ဘာလို့ရှိရလဲအဲ့လိုပုံမျိုးစာတင်ရတာအဲ့လိုမျိုးအခုတော့မှရှိအောင်တာလီဘန်တွေအုပ်ချုပ်နေဆိုအခုချိန်တော့မှသူစာတင်ခွင့်ပေးချင်မှပေးပါကွာအဲ့တော့ဆိုလိုတာဒီအဲ့ဒီရဲ့ထောက်တရားပုံမြင်ဖတ်တာဒီဒါတော်တော်တော့မကောင်းအမျိုးသမီးတွေတော့ပေါ့နော်တကယ်တော့မကောင်း